အားလုံးပဲမင်္ဂလာပါရှင်အခုဇူလိုင်လ18ရက်နေ့ကနေပြီးတော့23ရက်နေ့ဒီဟောပေးမှာပါတနင်္ဂနွေသာသမီတွေနဲ့ပထမဆုံးဟောပါမယ်တနင်္ဂနွေသာသမီတွေဟာဒီတစ်ပတ်ထဲမှာအလုတ်ကနေပတ်သက်လာမယ်ဆိုတော့ဝင်ငွေနဲ့တဲ့ဆိုပေမဲ့အလုတ်မှာတော့ရရှိအဆင်ပြေရတတ်ပါတယ်လူမှုရေးနဲ့ပတ်သက်လာမယ်ဆိုရင်လုံးဝမကောင်းသေးပါဘူးတဲ့ကျမရင်းနဲ့ပတ်သက်လာမယ်ဆိုရင်လက်တစ်ဖက်နားတတ်ပါတယ်။နောက်အချစ်ရေးအိမ်တော်ရင်းနဲ့ပတ်သက်လာမယ်ဆိုရင်စိတ်တိုင်းမကြားရတာမျိုးအပြစ်တွေခံရတာမျိုးဖြစ်ရတတ်ပါတယ်။ရတရားအနေနဲ့ကြာတော့စာကလေးတွေကိုအစာကျွေးပေးတာတွေစာကလေးလှုပ်ပေးတာမျိုးတွေလုပ်ပေးပါ။အခုတနင်္လာသားသမီးတွေအတွက်တနင်္လာသားသမီးတွေဟာဒီတစ်ပတ်ထဲမှာအလောက်ကနေပတ်သက်လာမယ်ဆိုရင်အကြီးကဲရဲ့ကုညီမဆမှုတွေချင်းမြှောက်စားမှုတွေခံရတတ်ပါတယ်။လူမှုရေးနဲ့ပတ်သက်လာမယ်ဆိုရင်ကိုယ်အယူလုပ်တာမျိုးခံရတဲ့ကျမရေးအနေနဲ့ပတ်သက်လာမယ်ဆိုရင်တော့ကျမရေးကတော့ကောင်းပါတယ်တဲ့။နောက်အချစ်ရေးအိမ်တော်ရေးနဲ့ပတ်သက်လာမယ်ဆိုရင်တယောက်နဲ့တယောက်ဘာမှမဟုတ်တဲ့ကိစ္စလည်းနဲ့စိတ်ဝမ်းကွဲရတာပါတဲ့။တတိထားပါတဲ့။ရတရားအနေနဲ့ကကြတော့အိမ်ဖျားမှာစီမီပူဇော်ပေးပါတဲ့။အခုတခါအင်္ဂါသားသမီးတွေအတွက်အင်္ဂါသားသမီးတွေကအလောက်ကနဲ့ပတ်သက်လာမယ်ဆိုရင်အလောက်ကရအစဉ်ပြေလိုက်မပြေလိုက်ခံမလို့မရတာမျိုးတော့ဖြစ်နေရတတ်တယ်လူမှုရေးနဲ့ပတ်သက်လာမယ်ဆိုရင်ရဝေးရနေပြီးတော့တရင်ကောင်ကြားရတာပါတယ်ဆမရေးရတော့ကောင်းပါတယ်တဲ့အချစ်ရေးအိမ်တော်ရေးနဲ့ပတ်သက်လာမယ်ဆိုရင်အစဉ်မပြေတာရှိတယ်ဆိုရင်ပြန်လည်ပြီးတော့အစဉ်မြေတက်မြတ်သွားတာမျိုးဖြစ်ရတတ်တယ်ရရရအနေနဲ့ကကြတော့ဖခင်မှာခရီးပန်းများများပြူပေးပါတဲ့အခုတကဘောရဘူသားသမီးတွေအတွက်ဘောရဘူသားသမီးတွေကအလောက်ကိုင်းထဲမှာအုံနှောက်ကိုဦးစားပေးပြီးတော့လှုပ်ပါတဲ့စိတ်ထင်ရလို့ရင်ကိုယ်တွယ်အကျိုးမရှိတာမျိုးတွေဖြစ်ရတတ်တယ်လူမှုရေးနဲ့ပတ်သက်လာမယ်ဆိုရင်လူမှုရေးတွေကောင်းပါတယ်ကိုကြီးမဆားမဲ့လူကိုဆွဲခေါ်မဲ့လူတွေပါတယ်ရှိရတတ်တယ်ကျမရဲ့အနေနဲ့ကြာရင်ခြေလက်ကပ်ခဲ့တာမျိုးတွေဖြစ်ရတတ်တယ်အချစ်ရဲ့အိမ်တော်ရင်းနဲ့ပတ်သက်လာမယ်ဆိုရင်သူတစ်ပါးကြောင့်အဆင်မပြေမှုတွေဖြစ်ရတတ်ပါတယ်တဲ့။ရတရားအနေနဲ့ကကြတော့ဖခင်မှာစမှုစာဖခင်ကပ်ပေးပါတဲ့။အခုတကဇာတာပရိသသမီးတွေအတွက်ဇာတာပရိသသမီးတွေကအလုပ်ထမ်းမှာမနိုင်တဲ့ဝန်ကိုထမ်းဆောင်နေရတတ်တယ်။လူမှုရေးနဲ့ပတ်သက်လာမယ်ဆိုရင်လည်းသူတစ်ပါးကြောင့်ဆွလွန်အနှံ့နာခံရတဲ့အကိစ္စတွေဖြစ်ရတတ်ပါတယ်။ကျမရဲ့အနေမှာတော့အရင်ဆုံးကဖြစ်ခဲ့မှုတဲ့ယောဂဟောင်းတွေပြန်လည်ပြီးပေါ်လာတတ်ပါတယ်တဲ့သတိတော်ထားပါနော်အချစ်ရဲ့အိမ်တော်ရင်းနဲ့ပတ်သက်လာမယ်ဆိုရင်စိတ်ချမ်းသာရတတ်ပါတယ်ရတရားအနေနဲ့ကကြတော့ဖခင်မှာနနက်တီလူပေးပါတဲ့အခုတခါတောက်ကြသားသမီးတွေအတွက်တောက်ကြသားသမီးတွေကအလောက်ခံနဲ့ပတ်သက်လာမယ်ဆိုရင်မှန်ချက်နဲ့နှမ်းထွက်မကိုက်တာမျိုးဖြစ်နေရတတ်ပါတယ်လူမှုရေးနဲ့ပတ်သက်လာမယ်ဆိုရင်အပေါင်းနဲ့များလေလေပြဿနာပုံများလေလေဖြစ်ရတတ်တယ်။ကျမရဲ့အနေနဲ့ကတော့ဘမတော့မဖြစ်ပါဘူးတဲ့။အချစ်ရဲ့အိမ်တော်ရေးနဲ့ပတ်သက်လာမယ်ဆိုရင်အထင်မြင်လွဲမှားတာမျိုးဖြစ်ရတတ်ပါတယ်။ရတရားအနေနဲ့ကကြတော့ဖခင်မှရေးများများလှူပေးပါတဲ့။နောက်ကစနေသားသမီးတွေအတွက်စနေသားသမီးတွေကအလောက်ကနဲ့ပတ်သက်လာမယ်ဆိုရင်အဆင်ပြေသင့်သလားမပြေတာမျိုးတွေဖြစ်ရတတ်တယ်လူမှုရေးနဲ့ပတ်သက်လာမယ်ဆိုရင်လည်းအလိုမပြည့်ဝတာမျိုးတွေဖြစ်ရတတ်ပါတယ်တဲ့ကိုပေါင်းသင်းချင်တဲ့လူနဲ့မပေါင်းသင်းရအောင်ကိုပေါ်ကောင်းတဲ့လူနဲ့ဝေးကွာနေရတာမျိုးဖြစ်ရတာပါဘောနော်ကျမရေးအနေနဲ့ပတ်သက်လာမယ်ဆိုရင်ခြေစစ်လက်စဲကြိုက်တာခဲတာဖြစ်ရတတ်တယ်ပြီးအနာလေးတွေပေါဝတတ်တယ်တဲ့အချစ်ရဲ့အိမ်တော်ရင်းနဲ့ပတ်သက်လာမယ်ဆိုရင်ကိုယ့်ရဲ့ဒေါသကြောင့်တဲ့အထီးကျန်ဆန်ရတာမျိုးဖြစ်ရတတ်တယ်။ရတရားအနေနဲ့ကကြတော့ဘုံကြီးတန်ငါးတွေကိုရစားလှူပေးပါတဲ့။အားလုံးပဲဥပယံမီခင်စင်ဝင်ငြိမ်းချမ်းသာကြပါစေ။